ဒန်နီလိုအန်ဒရီဂိုမက်စ်နဲ့ရိုနယ်ဒိုရဲ့ခြေစမ်းပွဲကတော့ရိုနယ်ဒိုရဲ့ခြေစမ်းပြမှုနဲ့အတူကိုပြည့်နိုင်ရသွားပါတယ်။ပေါ်တူဂီသင်းရဲ့ခြေစမ်းပွဲကတော့ရိုနယ်ဒိုရဲ့ခြေစမ်းပြမှုနဲ့အတူကိုပြည့်နိုင်ရသွားပါတယ်။ပေါ်တူနီကလစ်ဘွန်မြို့မှာကစားတဲ့အက်စတိုးနီးယားနဲ့ခြေစမ်းပွဲမှာပေါ်တူဂီကခုနှစ်ခုပြည့်နိုင်ရခဲ့တာပါ။ကော်ရက်စ်မှာမော်တင်ဟိုဒန်